นี่ค่ะเนี่ยนะดิลูกเว็บพี่ๆบอกเนาะเช่นน้องอ่ะดูสรแล้วเนี่ยนะก้าวเหนื่อยลงเลยไม่ปิวบ่าวเล่นแล้วตะคาตะเลซู้แก่ด่าแล้วชื่อหญิงชื่อมาแต่แม้เล่นอัตแน่นสงอกูโหลอแท้ยวยยาละไอ้เฉยมาโหชิ้นแจ็ดละไอ้เฉยมาเล่นเนี่ยนะโหลูกเดียวโหอก้าวอก้าวนี่เนี่ยเว้ยอก้าวบักกะเว้ยเมียนไปพี่တော့อารมณ์โหโหบ่รู้จะบ่แม่ฉิดแท้สิทธิ์ตะคู่เลยเนี่ยเว้ยสะสั่นไล่ติซื้อได้อาคาจ้ะတော့อะกูนอกไปเนาะตลอดเลียวอศีลปิวบ่าพี่ยูยูตะตาป้นป่วนเล่นๆเนี่ยยาๆออกฉะปะแก่เลยสุดแล้วคาจ้ะတော့อารมณ์อ่ะลักขันลาเลยลุเทมมาอ่ะอธิกก็တော့แม้มาหลูหนีจินแม้มาหลูไม่หนีจินเนี่ยတော့ไม่ใส่มาอูอธิกหลูตาเนี่ยหลูตาดิဖြစ်တဲ့အတွက်ကြောင့်ဟိုပေါ့เนาะဒီ make up artist ပဲဖြစ်ဖြစ် designer ဘယ်လိုပဲဖြစ်ဖြစ် LGBT တယောက်ကို LGBT တယောက်ကအမြဲတမ်းဟိုအများထင်တာတလို့မဟုတ်ဘူးဘယ်နေရာမှာဖြစ်ဖြစ်ဟိုအလုပ်တစ်ခုအသေးချာလုပ်နိုင်တယ်ဟိုတစ်ခုခုမှာကျွမ်းကျင်တယ်ထူးချွန်တာဆိုတာလည်းကျွမ်းကျင်တတ်မြောက်အောင်သင်ကြားနိုင်တယ်ဆိုတဲ့အရေးချင်းတွေက LGBT တိုင်း LGBT တိုင်းမှာရှိတယ်ဆိုတာအားလုံးကိုမြင်သွားတွေ့သွားတာလေးကိုတခုတည်းနဲ့တော့အဲ့တခုလေးတည်းနဲ့တော့ဟိုအရန်ကိုစိတ်ကျေနပ်မှုဖြစ်ပါတယ်ဘာဖြစ်လဲဆိုတော့လင်းတော့ကလည်းဒီမိမရှာတွေကအများစုတွေကဒီ LGBT တွေကမှဟိုဘယ်လိုပြောမလဲ transgender ဟို make transgender လေးတွေဆိုတဲ့အခါကျတော့ဟိုဒီလိုမျိုး transgender တွေကလည်းဟဲ့တခုခုမှသူတို့ကထူးချွန်မလား哦သူတို့လည်းယောက်ျားမိန်းမတွေလိုပဲလုံနိုင်မလားစွမ်းနိုင်မလားဆိုတော့အတိ message မျိုးလေးဟိုလေးရသွားရင်ဟိုသူတို့ဟိုငါတို့နဲ့တန်းတူပဲဟဲ့ဆိုတော့အမြင်မျိုးလေးနဲ့အားလေးကြားသွားရင်မပြောရင်တော့ချက်သိထားတယ်အားလေးတခုကိုရှင်းတတ်ပါတယ်မှာဘာဖြစ်လဲဆိုတော့ရုပ်ရှင်ရိုက်တယ်ဆိုလဲကိုရှင်မန်းတို့ကျေးဇူးတင်တယ်ကိုပူဆန်းတို့ပေါ့နော်ဒါအများကြီးဟိုခေါ်ရိုက်တယ်ပြီးတော့အခု live scene လေးလုပ်တဲ့ producer တွေပိုင်ရှင်တွေကိုလည်းအရင်ကျေးဇူးတင်တယ်ချစ်ပေးကြတယ်တန်းတူဆက်ဆံပေးကြတယ်မြန်မာပြည်သူပြည်သားကဘာသူကဘာသားအားလုံးကိုလည်းကြောသားရင်သားမခွဲခြားပဲဆက်ဆံပေးလာကြတယ်ချစ်ပေးလာကြတဲ့အတွက်ကြောင့်လည်းအရင်ကျေးဇူးတင်ပြီးအလုပ်လုပ်ရတဲ့အခါမှာလည်းပို့ကုတ်ကိုပို့ပြီးတော့ယုံကြည်မှုရှိလာပါတယ်အမ